အားလုံးပဲမင်္ဂလာညချမ်းလေးပါကျွန်တော်ရဲ့ channel နဲ့ပြန်လေးကြိုဆိုလိုက်ရပါတယ်ဒီနေ့ညပိုင်းမှာဆိုလို့ရှိရင်ပထမဆုံးအနေနဲ့ video လေးတွေမကြည့်ခင်မှာဒီနေ့ရဲ့နောက်ဆုံးရသတင်းကောင်းလေးကိုကျွန်တော်ရင်းဆုံးပြောပြမယ်ပြီးလို့ရှိရင်ထုံးစံအတမ်းမဲ့နောက်ဆုံးမှာကျွန်တော်ရဲ့ to video fan ကိုကြည့်ကြရအောင်မနော်ဆိုတော့ပထမဆုံးသတင်းကောင်းကပါလဲဆိုလို့ရှိရင်တော့လာရှိုးမင်းရထားပူတာယုံကို MNDAA တပ်များကတင်ပတ်လိုက်ပြီးအရှိမြောက်တန်းစစ်ဌာနချုပ်တွင်တပ်ပွေးတွေအပြင်းအထန်ဖြစ်ပွားနေလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒါကပထမဆုံးသတင်းကောင်းပဲဖြစ်ပါတယ် hope that solution notNotring ကလုံးလုံးပကဖရဲ့6လတာစစ်စင်ရဲ့အတွင်းမှာဆိုလို့ရှိရင်တော့စစ်ကောင်စီတပ်ဖွဲ့ဝင်တရားကြုံမတာပေါ်သွားလို့ကျွန်တော်သိရှိရပါတယ်ဗျနော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ် hope the solution on notring notring ကောင်းကလာရှိုးအချင်းထောင်မှာလွတ်မြောက်လာတော့ပြည်သူလွတ်တော့ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟင်းအပါဝန်အနန်ကျင်းနေရာကျော်ကိုပြည်သူကခွေရဲ့အဖွဲ့နဲ့တော်လိုင်းအင်အားစုများကစောင့်ရှောက်ထားလို့ကျွန်တော်သိရှိရပါတယ်ဗျနော်ဒီတရင်ဟာဆိုလို့ရှိရင်ကျွန်တော်ပြည်သူတွေအတွက်တော့အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်အခုမြို့တင်တဲ့ပွဲတွေမှာဆိုလို့ရှိရင်တော့ဒီစစ်ကောင်စီကမတရားဖန်ဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေတော်တော်များများကိုလွတ်မြောက်လာတယ်ဗောနော်ဒါကတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီတော့ဆိုရှင်နောက်တရင်နောက်တရင်ကရခိုင်ရှမ်းမြောက်ဒေသနဲ့နိုင်ငံတဝန်းမှာစကန့်စွတ်ခွာသွားတော့ရေးတပ်ဖွဲ့ဝင်300ကျော်ကိုစစ်ကောင်စီကဖန်ဆီးအချုပ်ချထားလို့ကျွန်တော်သိရှိရပါတယ်ပြီးလို့ရှိရင်ရေးချုပ်နီလင်းအောင်ကပြည်တမ်းများအတီမပြုတ်ပဲအကန့်အသတ်မရှိချုပ်ထားလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့ဒီလိုမျိုးအဖမ်းခံရတာထက်စားလို့ရှိရင်တော့ကျွန်တော်ဒီတော်လိုင်းရဲ့ဖက်ကိုပူပေါင်းသွားတာပဲဖြစ်ဖြစ်ပြီးလို့ရှိရင်လက်နဲ့ချအလင်းဝန်တာမှအကောင်ဆုံးပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီလားဆိုရှင်နောက်တရင်နောက်တရင်ကောင်းကလာရှိုးတိုက်ပွဲတွင်ရမခတုတန်မှုတေဆုံးပြီးပြည်နေရေးမှုကြည့်အရေးပေါ်ဆေးကုတနေရလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒီတရင်ဟာဆိုလို့ရှိရင်ကျွန်တော်ပြည်သူအတွက်အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီလားဆိုရှင်နောက်တရင်နောက်တရင်ကောင်းကလာရှိုးတန်အုတ်ချွေးရစနစ်ဆက်တင်လေးပတ်ရန်ကိုကန့်ရေးများကို MND ကထပ်မံရေးမှစေလွတ်ထားလို့ကျွန်တော်သိရှိရပါတယ်ဗောနော်ဆိုတော့အခုလာရှိုးမြို့အခြေအနေမှာဆိုလို့ရှိရင်တော့အဝတ်တက်ကဝန်လာပဲမဲ့လဲတိုက်ပွဲတွေဆက်လက်ပြီးမှပြင်းထန်နေတယ်ပြီးလို့ရှိရင်အုတ်ချိုးရည်တွေကိုလည်း MND ကဆက်လက်ပြီးမှလှုပ်ဆောင်နေတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်ဒီဟာလေးတွေကပထမဆုံးအနေနဲ့ဒီနေ့ရဲ့နောက်ဆုံးရသတင်းကောင်းလေးတွေကိုကျွန်တော်အရင်ဆုံးပြောပြပေးသွားတာပဲဖြစ်ပါတယ်ကျန်တဲ့သတင်းပေါင်းစုံကြတော့မနေ့ပြန်မနေ့မှပြန်ရင်းမှကျွန်တော်ပြောပြမယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဖန်ကိုတစ်ချက်ပြန်မှအကြည့်ကြည့်အောင်ဗောနော်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်ကြည့်ရမယ့်ဗီဒီယိုဖန်ကဘောမကျော်မျိုးမင်းကဒီသူ့ရဲ့အဘကူတတော်လေးကိုပေါက်ကွေးနေတယ်ဆိုတော့တစ်ချက်နားထောင်ကြည့်အောင်မနော်သားကတတ်မတော်လက်ရှိနားသားကဆိုရလောက်ကင်ကိုလောက်ကင်ကိုရောက်နေတဲ့ဗမာတွေကိုခင်ဗျားတို့ကောက်ွယ်မပေးနိုင်ဘူးโอเคရတယ်ပြဿနာမရှိဘူးခါဘုသူ့ကောက်ွယ်ပြီးမှလဲဘာကိုကောက်ွယ်ပြီးမှလဲဘုသူ့ကောက်ွယ်ပြီးမှလဲပေါက်ကွေးခါဘာလို့ကြာမှာလဲရိုးရိုးလေးမိတယ်ဘာလို့ကြာမှာလဲပြည်အောင်စုကိုကောက်ွယ်မယ်လို့ခင်ဗျားတို့ပြောခဲ့ကြတယ်ပြည်အောင်စုအတွက်လို့ပြောတယ်တိုင်းပြည်အတွက်နိုင်ငံအတွက်လို့ပြောတယ်ဗမာလည်းတိုင်းပြည်အတွက်နိုင်ငံအတွက်ပြပါအောင်ကျွန်တော်တခုတော့ဘာလို့ပြတာပြခင်ဗျားတို့ခင်ဗျားတို့ငင်းငင်းစင်းငင်းဟုတ်ပြီးအောင်လုပ်ထားပြီးနိုင်တယ်။ဘယ်နေအောင်ငိန်ဝက်ပြီးအောင်ခေါင်းလုပ်ပြီးနိုင်တယ်။တခုမှမလုပ်ပြီးနိုင်ဘူး။အကုန်လုံးဖြောက်တောက်တွေဟိုမှာချဒီမှာချအဲ့ဒါတွေကိုညာတာသလိုထောက်ထားသလိုစာနာသလိုနဲ့ကျွန်တော်ခဏခဏပြောတယ်။ကျမ်းဖတ်သမားကိုကျမ်းဖတ်သလိုရှင်းရမယ်။တပုံတပုံလိုရှင်းရမယ်။ပြည်သူတကယ့်ကိုရှင်းပြရှင်းသာရှာကုန်ပြရှင်းပြီ။ပြည်သူကြလို့ရှင်းပြီးပြီးတော့ဒူးထောက်ပြီးတော့ကြိုးလို့ရတယ်။ဘာမှမဖြစ်ဘူးခင်ဗျားတို့ဒရာမာကျတော့ခင်းလိုက်ရတယ်ပြည်သူ။ဒါပေမဲ့ကျမ်းဖတ်သမားကိုကျမ်းဖတ်သလိုရှင်းပြရမယ်။ကျွန်တော်ရှင်းရှင်းလေးပြောတာ။လောက်ချက်ချက်လုပ်ပြဖို့လိုတယ်။လောက်ကန်လေးရှင်းရှင်းလေးပဲဘုံချက်ကျဲပလိုက်ပါဖြစ်လေ။ဒီလိုမျိုးမယိုင်းတဲ့ကောင်တွေကြာလုတ်ပလိုက်ရမှာအဲ့လိုမှာနော်အခုဘုံသွားတော့ပြစ်ပါတယ်တွားတော့ပြစ်ပါတယ်နှစ်ခေါက်တော့ပြစ်ပြတယ်သုံးခေါက်တော့ပြစ်ပြတယ်ပြီးလည်းပြီးအခုငြိမ်သွားတယ်အခုသိန်းတွေကိုသိန်းတွေကိုဒီနေ့မနေ့အစောကြီးတစ်ခါတော့ပြစ်တယ်သိန်းတွေကိုသိန်းတွေကိုတစ်ခေါက်တော့ပြစ်တယ်ပြစ်ပြီးတော့ရက်သွားတယ်ဆိုလေးနဲ့တွားတော့ပြစ်နေပါတယ်လေးနဲ့တွားတော့ပြစ်တယ်ဒါပေမဲ့လေးနဲ့ပြစ်နေတာကခိုင်မာတဲ့ပြစ်ချက်တွေနဲ့ထိရောက်တဲ့ပြစ်ချက်တွေဟုတ်ခဲ့လားဆိုကျွန်တော်လည်းမသိဘူးဖျောက်လည်းမသိဘူးဘယ်သူမှလည်းမသိဘူးဘယ်တွေပြစ်နေမှလည်းကျွန်တော်မသိဘူးဟုတ်မဟုတ်တော့ကျွန်တော်မသိဘူးလက်ရှိချိန်ဒီဟောကောင်နဲ့အင်အားတော့တစ်ခါမှရော့သွားတယ်သိမကြပါဘူးဆိုတော့ဘေးချမလဲနည်းနည်းတော့နားဆာကရဲ့လုံမုံလုံနည်းတွေလည်းခင်ဗျားတို့ကမင်းကုန်းထုတ်စရာကောင်းနေပြီခင်ဗျားတို့ပြည်သူလူကာဝယ်နေတယ်မတူတော့ဘူးဗျာခင်ဗျားတို့လုံတာပြည်သူလူကာဝယ်နေတယ်မတူတော့မေးခွန်းကျွန်တော်ရိုးရိုးလေးပဲပြောမယ်ခင်ဗျားတို့မကြိုက်တဲ့ပြည်သူမကြည်မပြိုက်တဲ့မကြိုက်တဲ့ပြည်သူတွေရှိလို့မကာဝယ်ကြည့်ဦးဆိုရင်လည်းခင်ဗျားတို့စောရိုက်တဲ့ဘေးဖယ်နေတယ်တိုက်ကြမကြည့်ရင်ခင်ဗျားကာဝယ်မတောက်ဘူးခင်ဗျားတို့လုံတယ်ဝါလည်းအဲ့တိုင်းပဲကြည်တာမဟုတ်ဘူးတကယ်ဝါကြည့်တယ်ကျွန်တော်တိတ်ကြည်တာမဟုတ်ဘူးဝါလည်းတိတ်ကြည်တာမဟုတ်ဘူးဝါလုံနေတဲ့ပုံစံတွေကခင်ဗျားတိတ်တာလွန်နေတယ်ဘာလုံနေဆိုတော့တိတ်ပြောဒီတိုင်းပြည်ကိုခင်ဗျားတို့ကာဝယ်ဆောက်ချက်မလို့ပြောပြီးဒီတပုံမရန်ကားတော့ခံရရဆိုတော့တော့တိတ်ရမရှိဘူးဗျာခင်ဗျားဟိုတိုင်းပြည်ပေါ်ပြီးတပုံရန်ကားတာခံရရဆိုတာအစိုးရဖြစ်ပြီးတော့နိုင်ငံတော်အစိုးရဖြစ်ပြီးတော့တပုံရန်ကားတာခံရရဆိုတော့ရှက်ဖို့ကောင်းတယ်တပုံတွေလုံးချင်တာလုံးသမားအစိုးရထိုင်ပြီးတော့ကိုပေပြီးခံရရဆိုတာခင်ဗျားကိုကိုအစိုးရလားဖြစ်တယ်လားမေးကြည့်ပါဦးဗျာကိုကိုကိုအစိုးရလဲကိုပြန်လှမ်းပြီးကြည့်ငုံကြည့်ဦးရှိသေးရလားတပုံတွေရန်ကားတာမှလည်းခံရရဆိုတာအစိုးရကိုကိုအစိုးရလို့တတ်မှတ်နေသေးတယ်လို့ဆိုရင်တော့ကိုကိုပစိုးလဲချွတ်ကြည့်ဦးလှမ်းကြည့်ဦးတိတ်တော့မဟုတ်တော့ဘူးငါကြည့်ရတယ်သိစမလို့ရတော့မင်းဒီကောင်မကြတော့ဘူးနည်းလေးတော့ပြောချင်နေတာမဟုတ်ရားနေတာကျွန်တော်ကပြောသေးဘူးငိမ့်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 နေတာဘာအလုပ်နေမှမသိဘူးတော်တော်လေးဟိုကျွန်တော်ကြည့်ကြည့်ပြီးတော့အော်
ဒီတော့ကျိတ်နေကျိတ်မနိုင်ခဲမရရတော့ဒါကျွန်တော်တို့ပဲပြည်သူအများကြီးဖြစ်နေမယ်။ဘာလို့အကုန်လုံးဟာဘာလဲဘာလဲဘာလဲဖြစ်နေလဲ။ဟိုဆိုတော့ဒီဟိုစစ်တပ်ကမတိုက်နိုင်တော့ဘူးလား။ဘာဖြစ်တာလဲ။ဘာလုပ်တာလဲ။ဘာလုပ်တာလဲ။အတချို့ကပြောတာဆေးရည်ပြူဟာတို့ဘာဟုတ်တယ်ပြူဟာ Okay ခင်တိုက်တလောက်ခင်ဒါပေမဲ့ဟိုကျွန်တော်အရင်တော့ပြောဘူးတယ်။ဟိုဘာလဲဆရာကြီးမှာအကွက်တွေရှိပါလား။ဆရာကြီးမှာအကွက်တွေရှိတာကျွန်တော်တို့ဆရာကြီးကအကွက်တွေရှိတယ်အကွက်တွေရှိတယ်။နောက်ဆုံးဆရာကြီးကတကယ်တမ်းကျတော့တကယ်ဟိုကတကယ်ဟိုသူရဲ့ကောင်းနဲ့တွေ့တဲ့ကြောင့် fighter စောကြလောကြဆရာကြီးနဲ့နောက်ဆုံးကျတော့ဆရာကြီးနဲ့သူရဲ့ဆရာကြီးနဲ့သူရဲ့ကောင်းနဲ့နှစ်ယောက်ပဲကျွန်တော်တို့ချင်းကျတော့ဆရာကြီးကိုဆရာကြီးကခုံထိုင်ကောင်းကနေမစင်ကြည်ရှိုးနေတာပြီးလည်းပြောကသူရဲ့ကောင်းတစ်ဖက်ကဆရာကြီးကိုစင်ခုံးမဲ့ကောင်းကသူတစ်ဖက်ရဲ့ချာခုံကုံသွားပြီဆရာကြီးပဲကျန်တော့တာဆရာကြီးကိုစင်ခုံးဖို့ကျတော့တိုက်ခွက်တွေသွားဆဆွဲနေဆရာကြီးဆိုတော့အမြင့်ဆုံးဆိုတိုက်ခွက်တွေဆွဲနေချိန်မှာဆရာကြီးရဲ့ခုံကနေအေးအေးစတလန်းချင်းဆင်းလာအောက်လေရောက်လေရောက်ကောဟိုကတိုက်ခွက်ကောက်ဆွဲဆိုတော့ဘာဘာမှမတက်ဘူးဆိုပြအဲ့လိုဖြစ်ကုန်ဒုက္ခလေအဲ့ဒါကျော်နုပြောတာနော်ကျော်နုတကယ်ဘယ်လိုရတာဘာမှမရှိနေပြီဒါပေမဲ့မင်းတို့ကဘာလဲပြောတာအဲ့တော့ဘာမှကိုမလုပ်ဘူးသွားကြည့်ကုန်နေတာအခုပြောရပြောရတော့တယ်ကျွန်တော်ဗဇက်ကလေးမလုပ်နိုင်တော့ကျွန်တော်ဘာမှမလုပ်နိုင်တော့ဘူးအဲ့လိုဖြစ်ကုန်ပြီနော်တခါကြတယ်ဟိုကြည့်ကြည့်ပြီးတော့အားလည်းအားမရပါဘူးညာဟိုနည်းနည်းလေးတော့လူကနည်းနည်းတော့ဟောဖြစ်လာတယ်နည်းနည်းတော့ဟောဖြစ်လာတယ်ပေါ့နော်ထားပါတော့အဲ့တော့ဝါဝင်လာတာဒီစစ်တပ်ကိုရောတစ်ဖက်က MNDA ဒီ MNDA အုပ်စုတွေကိုပါចောင်းကြိုက်မှာသူတို့ဝင်လာတာလို့ဒါသူတို့ကဒါတက်ကောက်ချက်တိကျဆိုရရပြီ။အဲ့တော့ဝါကနှစ်ဖက်စလုံးအကြောင်းကြားပြီးတော့ဝင်လာတယ်ဆိုတော့ဝါပါလေ။ပါလေကျွန်တော်တို့ရဲ့ပါလေဒီနိုင်ငံကြီးရဲ့နိုင်ငံကြီးခေါင်းငယ်ဖခင်ဖြစ်သွားပြီလား။ဝါမင်းတို့တမတော်ကြီးရဲ့စဉ်းစားလို့ပြ။ညညာရေးလာကွစစ်တပ်ကဒါဆိုဒီကောင်းလေးကိုမတိုက်နိုင်တော့လား။ကျွန်တော်တို့မင်းကုန်းနေအများကြီးရှိတယ်နော်။တန်းစီနေတာပဲမင်းကုန်းနေတန်းစီနေအောင်မေးလို့ရတယ်။ပါစစ်တပ်ကလာရှုပ်မှာဟိုဒီ MND ကိုတိုက်တယ်ဟာမတိုက်ကုန်နိုင်တော့လို့ဝါဝေကူလာပေးရတာလား။အဲ့လိုကျွန်တော်မေးရမှာလား။အဲ့လိုမေးရင်စစ်တပ်ကဘက်ကစိတ်ဆိုးမယ်။ဟာငါတို့ပြတိုင်းနာမို့ဝါလုံးမယ်။မတိုင်းနာမဟုတ်တော့ခါတာလောလောဆယ်ဝဝင်လာခင်ဗျာဘလို့ရှင်းမလဲဘလို့ဖြေကြမလဲပြီးတော့ MND ရဲ့ဂျင်ဂျာတက်ဆောင်မနေ့ညမနေ့ကထုတ်ထားတယ်မနေ့ညထုတ်တယ်အဲ့ဂျင်ဂျာတက်ဆောင်ထွက်လာတယ်ဘာလဲဆိုတော့တရုတ်ပြည်ရဲ့ဒီပြစ်ခတ်ရေးစရင်ငင်းချင်းမူဝါဒသဘောထားကိုလိုက်နာတော့အဖြစ်အဲသူကရှင်းပြပါရင်လာရှုမတိုက်ပွဲဖော်တာတွေကိုသူကတိုက်ပွဲဖော်တာတွေကိုရှော့ချမယ်ပြီးလို့ရှင်ဒေသအုပ်ချုပ်ရေးကိုသူကဝလာရှုဒေသအုပ်ချုပ်ရေးကို MND ရဲ့ဖော်ဆောင်မယ်အဲ့တော့ဘာလဲလာရှုမှာ MND ရဲ့ဝရဲ့နှစ်ဖွဲ့အုပ်ချုပ်ပြီးတော့တက်ကအိုက်တိုင်းဂိုးလူထိုင်ကြည့်နေမှာနာဆာကအတိုင်းကြီးအဲ့ဒါဆိုရင်နာဆာကအချုပ်ချာအာနာဘယ်တိရောက်သွားလဲဘယ်နားပဲကျန်တော့လားနာဆာကအချုပ်ချာအာနာဘယ်နားမှာတော့ဘူးကျွန်တော်ပြောလို့မရတော့ဘူးစဉ်းစားဖို့လိုပါဘူးရောက်သွားပြီညောင်းထေးရောက်သွားအဲ့တော့ဆိုရအာနာပိုင်းအဖွဲ့စည်းနေနေနည်းနည်းလေးတော့စဉ်းစားရတော့မယ်ခင်ဗျားတို့နည်းနည်းလေးတော့စဉ်းစားရတော့မယ်ခင်ဗျားတို့လက်ထက်မှာသေးနေရတဲ့တမိုင်းဖြစ်လို့မရဘူးနော်သွေးနေရထားတဲ့တမိုင်းတွေကိုခောက်လက်ထက်ကျမှဝါဆွဲပြုတ်သွားလို့မရဘူးနည်းနည်းတော့စဉ်းစားကြအောင်နည်းနည်းတော့စဉ်းစားကြအောင်ဗျာခင်ဗျားတို့ကိုယ်လက်ထက်ကျမှတမိုင်းရိုင်းနေဆိုတာခင်ဗျာမဟုတ်ဘူးဗျာနည်းနည်းတော့မဟုတ်တော့ဘူးပေါ့ကွေနေပြီပေါ့ကွေမဟုတ်တော့မဟုတ်ဘူးဒီအောင်နေဒီလောက်ဘာဖြစ်လာတာခေါင်းထောင်လာတာခင်ဗျာမဟုတ်တော့မဟုတ်ဘူးကျွန်တော်အမြဲတမ်းပြောရကျွန်တော်တိုက်ပြီမှာဘယ်သူကမှတာဝန်မခံရဘူးကိုယ်သာတာဝန်ယူရတာယာရုရလာကြီးလို့တာကိုယ်ယာရုအတွက်ကိုယ်ပဲကိုစင်တာကိုမိသားစုအကြောင်းပဲကိုစင်တာဒါဆိုရင်ဘာလဲခင်ဗျားတို့အဲ့ဆိုဒီယာရုရဲ့တာဝန်ဒီဘာအတွက်လုပ်ကြတာလဲဘာအတွက်ယူကြည့်ကြတာလဲဟုတ်ပြီဗောနော်ဆိုတော့တော်လေးကိုပေါက်ကွေးနေလေမကြခင်အတော်အတွက်မှာဆိုလို့ရှင်ထောင်ထမင်းဆားရမဲ့ကင်းတောင်ပေါက်နေရောနော်ပြီးလို့ရှင်နောက်တစ်ခုကလည်းဥဥဆားလည်းတော်လေးကိုပေါက်ကွေးထားတယ်ဆိုတော့တစ်ချက်ကြည့်အောင်မနော်ဟာလားချမ်းပြည့်ရဲ့အရှင်းမြောက်မြို့တော်ဒါဆိုမျိုးဘာကြောင့်ဝါတပ်ဖွဲ့တွေဝင်လာတယ်လဲဘယ်လိုအကြောင်းကြောင့်လဲဒါအစိုးရကကျွန်တော်တို့ရှင်းပြရမယ်လေဖတ်ရှင်းပြခင်ဗျားတို့ကျွန်တော်တို့မလေးမသားမလုံးနဲ့ဒါဘောနိုင်ငံတော်ကျွန်တော်တို့ပိုင်တာဗျခင်ဗျားတို့ပိုင်တာမဟုတ်နားလေလားငါတို့နိုင်ငံတော်ရဲ့နေမြေတွေဆုံးရှုံးနေလို့ပြောနေတာမင်းတို့တရားမဆောက်ဘူးမဆိုင်ဘူးဝါဟာလားနှစ်ဖက်စစ်ဖြစ်နေတဲ့ကြာဒီနေမြေတွေကိုသိမ့်ပိုက်ပြီးကောက်စားသွားတာလားဘလို့တွေဖြစ်နေကြတာလဲဟုတ်လားဒီနေနေလို့အဓိကတရုတ်ပဲဗျာဒီတရုတ်နိုင်ငံကဘာတွေဖြစ်နေတာလဲကောင်တွေကရန်တိုက်ပေးပြီးတော့ဟာလားဒီလိုဝါကကောက်စားသွားတာလားအဲဒီလိုတိုက်ရင်လည်းဟာလားကျွန်တော်ချင်းတိုက်ပြီးတော့ဒီစောက်တရုတ်တွေကကောက်စားသွားတာလားခင်ဗျားတို့ပြောခင်ဗျားတို့ပြောဘောကြောင့်မူကြီးကကွေးနေနော်ခင်ဗျားတို့ရောရောလေးရောမလုံးနဲ့အဲဒီတရုတ်တွေကကောက်စားသွားတာလားအားလုံးတို့မြေတွေအသေးကုန်ပြီကွာဘယ်လိုအာဏာမယူကြတဲ့ဘောကြောင့်မူကြီးမြောင်းလိုက်ခွာရှင်းပြရှင်းပြငါမခံနိုင်တော့ဘူးအဲ့ဒါကိုတရုတ်ကကောက်စားတော့ငါမခံနိုင်ဘူးဝါကကောက်စားတော့ငါမခံနိုင်ဘူးဒီခွာရှင်းပြဟဲ့မင်းတို့ခွာရှင်းပြမင်းတို့အကောလုံးအန်ယူဂျီလည်းခွာရှင်းပြအန်ယူဂျီမှာခွာရှင်းပြမရှင်းပြတော့အန်ယူဂျီမှာလည်းတာဝန်ရှိတယ်တိုင်းရင်းသားနဲ့နိုင်ငံရေးအဖွဲ့အစည်းတွေမှာလည်းတာဝန်ရှိတယ်ခွာရှင်းပြအစိုးရမှာလည်းတာဝန်ရှိတယ်ခွာရှင်းအကောလုံးမင်းတို့ခွာရှင်းဒီညရှင်းပြတော့ဘောကြောင့်မူကြီးမြောင်းလိုက်ရှင်းပြဒီညအန်ယူဂျီကအန်ယူဂျီကလူကြီးရဲ့
ဆိုတော့ဦးစားလည်းတော်လေးကိုပေါက်ကွေးထားတယ်ဗောနော်အဲပြီးလို့ရှိရင်နောက်တစ်ခုဗောနော်ဟိုပထမတော့ဒီလေကြောင်းတိုက်ခိုက်မှုကြီးဗောနော်ဟိုကဖြစ်နေတဲ့ခါကျတော့ကျွန်တော်ယင်တမမှားနေဗောအေးဟုတ်ဟုတ်ယင်တမမှားနေရပါမလားရပါမလားတကယ်လဲဒါရသွားပြီဆိုတော့ဗောအဲ့ရတယ်ဟုတ်တယ်နော်လေကြောင်းတက်တာမနေဘူးအုပ်လိုက်တွေပြင်းတယ်အုပ်လိုက်တွေတက်တဲ့ခါကျတော့ဟိုစိုးရိမ်တာဗောဒီအတိုင်းကျတော့ဟိုကျွန်တော်တို့ဒေါ်လာကြီးရဲဘော်တွေကစူးစမ်းအားထုတ်မှုကြောင့်ဗောနော်ကျွန်တော်တို့ပြည်သူတွေဟိုမြန်မာနိုင်ငံအတွင်းမှာမကဘူးဗောနော်နိုင်ငံသားရောင်းနေတဲ့နိုင်ငံတကာပြည်သူပြည်သူတွေကအစရမ်းပျော်ကြတယ်ဗောရမ်းပျော်ကြเนาะကျွန်တော်လည်းရမ်းပျော်ပါတယ်ဟုတ်ဟာချို့တွေအိမ်ပြန်နိုင်ကြပြီဗောနော်ချို့တွေအိမ်ပြန်ဖို့အတွက်အိမ်ပြန်နေတဲ့လမ်းတွေပေါ်ရောက်နေတဲ့အချိန်မှာအိမ်ပြန်လို့မရတော့တဲ့သူတွေလည်းရှိတယ်တိရတူတူကျူလာဆိုရင်တန်တွဲပြန်လို့မရတော့ဘူးသက်ခိုင်နဲ့မိုးကုတ်ပြန်လို့တူကတော့ပြန်ခိုးရအောင်တက်ခိုင်နဲ့ကျူလာဟုတ်တယ်နော်ကျွန်တော်တို့ကတော့ခုမြို့ပေါ်မှာပြန်ဟိုဖြစ်တော့မှာပေါ့သူတို့ဒီစစ်တဲ့အဖွဲ့တွေကတော့တော်တယ်မှာပြန်နေရတော့မယ်ဟုတ်ပြီဗောနော်အပီလို့ရှိနောက်တစ်ခုနောက်တစ်ခုကပါလဲဆိုလို့ရှိရင်တော့အဘိုးမတွေရန်ကိုအာကူနေတဲ့နိုင်ငံတော်အစင်အောင်စီရစစ်ကြောင့်ဆိုပြီးမဘိုးမတွေရန်ကိုအာကူနေတဲ့အောင်စီရစစ်ကြောင့်ကအခုချိန်မှာဆိုလို့ရှိရင်တော့အလောင်းနဲ့ထိုင်ရင်မှနောက်ပြန်ရင်မှဆုတ်ပြေးသွားပြီလို့ကျွန်တော်သိရှိရတာဗောနော်ဆက်တစ်ချက်နားထောင်ကြည့်ရအောင်နော်အကဲပတ်ကြည့်ဆောင်မဲ့ညီကိုမောင်နှမတွေဒါလေးတော့ကြည်တာလားဟာဒါလေးတော့ကြည်တာအောင်စီရစစ်ကြောင်းနဲ့အောင်တေရစစ်ကြောင်းဖြစ်သွားတာဗောနော်သူစစ်ကြောင်းအနေနဲ့ချီတက်လာတဲ့အောင်စီရစစ်ကြောင်းဟာဇူလိုင်လ26ရက်နေ့မှာဒေါနာတောင်ကျော်ကနေပြန်လည်ဆုတ်ခွာသွားပြီလို့ဒီပြင်သတင်းရင်းမြစ်တွေက ARD ကိုအတည်ပြုပါတယ်စစ်ကား20ကျောင်းနဲ့စစ်အင်အားများပြားပြန်လည်ဆုတ်ခွာသွားခဲ့ပေမဲ့စစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်မှုတွေဒီကနေ့နေ့ပိုင်းအထိရှိနေတယ်လို့ဆိုပါတယ်အောင်စီရစစ်ကြောင်းကအင်အားအချို့ကျန်ခဲ့အောင်မယ်မနေ့ကလက်နက်ကြီးပစ်တယ် point 5ကုတ်တယ်ညနေရောခုမနေ့ရောပဲမင်းကသွားတဲ့က78စီကဖာပုံဘတ်သွားမယ်လို့ကြားတယ်ဗျဒုတိယတပ်မတော်ကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကိုတိုင်စီမံနဲ့အောင်စရစစ်ကြောင်းဟာတပ်အင်အား1000ကျော်နဲ့ချီတက်လာခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့အဲ့ဒီစစ်ကြောင်းကစီရီယံပြုတ်လုလာသူတွေကဆိုပါတယ်ဧပြီလဇန်ပိုင်းနေ့ကချီတက်ခဲ့ပြီးလေးလာနီးပါးချမင်းခဲ့တဲ့အောင်စရစစ်ကြောင်းကတော်လိုင်းပူပေါင်းတပ်တွေရဲ့ဖြစ်ကွင်းနဲ့ရောက်နေခဲ့ပြီးကြောက်ကြားစစ်စင်ရေးဒရုန်းစစ်စင်ရေးတွေနဲ့တွေ့ကြုံခဲ့ရတာပါစစ်ကောင်စီကအောင်စရစစ်ကြောင်းနဲ့တူလက်နက်ကြီးတွေဝေဟင်ကဘုံကျဲတိုက်ခိုက်မှုတွေတာဝေးပြည့်လက်နက်ကြီးတွေတန်ကြက်ကာကားတွေဒရုန်းတိုက်ခိုက်မှုတွေပြင်ဓာတ်ရုပ်ဘုံတွေအသုံးပြုတိုက်ခိုက်ခဲ့ပြီးမဲ့ဒေါနာတာကိုမကျော်နိုင်ပဲဆုတ်ခွာသွားခဲ့ရတာဖြစ်ပါတယ်အဓိကကမြောက်ပြည်ကိုလည်းပူးပေါင်းတပ်တွေကတိုက်နိုင်တာလည်းမဟုတ်ဘူးတိုက်လို့လည်းမရဘူးအဲ့တော့အဓိကကသူတို့ကဆက်လာချင်းဒီအာရှလမ်းမကြီးကိုပြန်ပွင့်စေလိုတဲ့အနေအထားရှိမှာပေါ့နော်လမ်းကင်းတာဝန်ကဒါပဲလမ်းလုံးကျုံရေးယူတာပေါ့အဲ့တော့အခုလောလောဆယ်ကဒီလမ်းအနေထားရောဟောပြီးတော့ကြတော့သူ့လည်းပို့ပြီးအရေးကြီးတဲ့စစ်မျက်နှာရှိတယ်ဒီဒေါနာတောင်ပါကလည်းရှေ့တိုးတာလည်းမဟုတ်နောက်ဆုတ်တာလည်းမဟုတ်ဒါတက်ဖြန့်တာသူတို့ရဲ့ရည်ရွယ်ချက်ကကိုဒါဒီလမ်းလုံခြုံရေးချတဲ့စစ်ရေးစီမံချက်တက်တက်လောက်ပဲဖြစ်တယ်အဲ့တော့ဒေါနာတောင်တန်းမှာနေရင်လည်းအချောင်းပြည့်မြောင်းပြည့်နဲ့အဲတဖြည်းဖြည်းချင်းဒါသူတို့တွေအင်အားရုပ်ရော့လာဖို့ပဲရှိတယ်အဲ့တော့အရေးကြီးတဲ့နေရာတွေကိုဒီစစ်ကူပေါ့နော်စစ်ကူဆွဲထုတ်စရာမရှိတော့လို့ဒီဘက်မြောက်ပြည်ဘက်ကစိတ်ချရတဲ့အနေထားအဲဒီကျွန်တော်တို့ဒေါနာတောင်တန်းလမ်းချောင်းကလည်းလောလောဆယ်သူတို့အတွက်အရေးတကြီးသုံးစရာမရှိတော့တဲ့ပုံစံမျိုးမလို့ဒါသူတို့တွေပြန်ဆုတ်သွားတာလို့ဒါပြောလို့ရပါတယ်ဗျာဟုတ်ဒီကနေ့ဧပြီလ19ရက်နေ့ကနေ21ရက်နေ့ထိမြောက်ရီမြို့မှာစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးပူးပေါင်းတပ်တွေတိုက်ပွဲတွေပြင်းထန်ခဲ့ပြီးမြောက်ရီမြို့ဆောင်တပ်ချင်းလင်တရင်ခလာရ205တပ်စခန်းထိုးစစ်ဆင်ခံရမှုကြောင့်စစ်ကောင်စီတပ်သားတွေဟာမြောက်ရီမြန်မာနယ်စပ်အမှတ်1ချစ်ကြီးသဒ္ဒနာထိထွက်ပြေးခဲ့ကြရတာဖြစ်ပါတယ်။ဧပြီလ22ရက်နေ့မှာတော့ကရင်မြို့သားစီယုံဦးဆောင်တဲ့တွန်လဲပူးပေါင်းတပ်တွေကမြို့ကနေတပ်ပြန်ဆုတ်လိုက်တဲ့အတွက်တိုက်ပွဲတွေပြန်လည်ရစဲသွားခဲ့ပြီးနောက်ကရင်နယ်ခြားဆောင်တပ်ကရင်မြို့သားတပ်ပြော် BGL KNA တပ်သားတွေနဲ့စစ်ကောင်စီတပ်သားချုပ်ပူးပေါင်းပြီးခလာရတပ်ထဲကိုပြန်လည်နေရာယူရာတွေလုပ်ခဲ့ပါတယ်။လက်ရှိမှာမြောက်မြို့ကိုချီတက်လာတဲ့အောင်စီရစစ်ကြောင်းကစုခွာသွားတဲ့တပ်အင်အားတွေဟာဘယ်နေရာကိုသွားရောက်မယ်ဆိုတာမသိရှိရသေးတဲ့အခြေအနေဖြစ်ပါတယ်။ဟုတ်ပြီဗောနော်။အဲဆိုဒီနေ့ဗီဒီယိုဒီလောက်ပါပဲ။ကျွန်တော်ရဲ့ channel ကိုအမြဲကြည့်ရှုအားပေးကြတဲ့တော်လန်ပြည်သူအားလုံးစိတ်ချမ်းသာချင်းကိုယ်ချမ်းမာချင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ရပါတယ်ဗောနော်။